နင့်ဖေရဒီရွာကိုတိတ်ချစ်ခဲ့တာနင့်ပြောတော့နင့်ဖေကိုချစ်တယ်ဆိုဟမ်နင့်ဖေကိုချစ်တယ်ဆိုလို့ရှင်နင့်ဒီရွာရဲ့အရေးကိုနင့်စောင်းမှာပေါ့ဒီဦးကငါစိတ်ဝင်စားဦးညောင်းဘယ်နှောင်ပါလဲလာတော့တာငါခိုင်းငါမှာပြီမယ်ဦးလေးနောက်တဲ့နံမြူချပေးလို့ညွနီနေမှာလာတော့တာလားဖေကတော့မှာတော့တတိကိုလာထိန်းလာအေးတောက်တော့ခဏထောင်းနော်မင်းကတော့လာကြောင်ကြတာဘာကြောင်ကြရွာထဲမှာလေဒေါ်စာကလေးကတရေဘူးတလိုလိုနဘူးတလိုနဲ့မင်းဖေဝင်ဘူးပါလေဆိုပြောပောက်ကရေပြောပြီးလိန်စားနေတာကြီးဖွားကြီးရောကွာဟဲ့ဟဲ့ဟာ